အလုံးပဲမင်္ဂလာပါချင်းရေဒီယိုအစီအစဉ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့2024ခုနှစ်မေလ28ရက်နေ့အတွက်ခုံနုံတုံချင်းရေဒီယိုရဲ့နေ့စဉ်သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်မကတော့ဆာမဒီနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့တိတိမြို့သိမ်းတိုက်ပွဲကိုချင်းငင်အောင်စစ်စင်ရေးအဖြစ်ပေါ်ဆောင်ပြီးလက်ရှိစစ်စခန်းတစ်ခုတင်စီထားပြီးစစ်ကောင်စီရဲ့တပ်ဖွဲ့ဝင်ကိုအိုအရှင်ဖမ်းဆီးထားတဲ့သတင်းတိတိမြို့ကလူနေအိမ်အချို့ကိုစစ်ကောင်စီကမီးရှို့လိုက်တဲ့သတင်းစစ်ကောင်စီတိုက်ခိုက်မှုကြောင့်ချင်းပြည်နယ်မှာဖျားချောင်းစေးရုံနဲ့စာတင်ချောင်းပေါင်း190ခန့်ပျက်စီးကလေးချောင်းတိုက်ခိုက်ခံရမှုကြောင့်ကလေးငယ်28ဦးအပါအဝင်အရက်သားပြည်သူ90ကျော်သေဆုံးသွားတဲ့တဲ့တင်နဲ့ SRA EC နဲ့ CNN တပ်ဖွဲ့ကြားပြန်လည်တင့်မြက်ရေးငင်းချမ်းရေးအကျိုးဆောင်အဖြစ်ဆောင်ရွက်သွားမယ်လို့ဆိုလိုပြောစတဲ့တဲ့တင်တွေကိုတင်ဆက်ပေးသွားပါမယ်အခုအအောင်ဆုံးတင်ဆက်ပေးမယ့်သတင်းကတော့ချင်းပြည်နယ်ဒေဒီမြို့ကိုတင်ပိုက်နိုင်ရေးအတွက်ချင်းငင်အောင်စစ်စင်ရေးအဖြစ်တိုက်ခိုက်ဖော်ဆောင်နေပြီးလက်ရှိမှာစစ်စခန်းတစ်ခုကိုတင်စီထားနိုင်ကစစ်ကောင်စီတပ်ဖွဲ့ဝင်ကိုအိုးကိုအရှင်ဖမ်းဆီးရမိထားကြောင်း PDF ဆိုလန့်ရဲ့ကြံကြားရေးမှူးကကြော်ပါရီမေလ29ရက်နေ့မနေ့ပိုင်း4နာရီခွဲမှာဒေဒီမြို့ပေါ်ကစစ်ကောင်စီအထိုင်ချစခန်းဖြစ်တဲ့ microwave စခန်းကိုချင်းငင်အောင်အဖွဲ့ကစတင်တိုက်ခိုက်ခဲ့ပြီးနောက်မနေ့ပိုင်း9နာရီအထိတိုက်ပွဲကျင်းထန်ခဲ့ကလက်ရှိမှာ microwave စခန်းကိုသိမ်းဆီးထားပြီးဖြစ်ကြောင်းကြံကြားရေးမှူးကဆိုပါတယ် microwave စခန်းသိမ်းပြီးတော့မှအခုလောလောဆယ်ငိမ့်နေတာပါသူတို့တက်ဆွဲထားတဲ့မြို့ထဲက microwave စခန်းပါသူတို့ဘက်က၄ယောက်လောက်ကြားတယ်တခြားသူတွေကြေးတယ်ကျွန်တော်တို့အရှင်ဖမ်းထားတဲ့လူက9ယောက်ရှိပါတယ်လို့သူကပြောပါတယ်တိတိမြို့သိန်းစစ်စင်ရေးဟာချင်းငင်အောင်ရဲ့ဒုတိယမြောက်စစ်စင်ရေးဖြစ်ပြီးပထမစစ်စင်ရေးမှာကမ်ပလက်မြို့နယ်ချင်းတွင်းမြို့ဖြစ်ပါတယ်တိတိမြို့ပေါ်မှာရဲစခန်းနဲ့ခလာရ269တပ်စခန်းကုန်းသာခြံရှိတာဖြစ်ပြီးမြို့သိန်းတိုက်ပွဲကိုတဖြည်းဖြည်းလှုပ်ဆောင်သွားမှာဖြစ်ပြီးတိုက်ပွဲကိုအရှိန်မြင့်သွားမှာဖြစ်ကြောင်း PDF ဆိုလန့်ကကြံကြားရေးမှူးကပြောပါတယ်တိုက်ပွဲမှာစစ်ကောင်စီဖက်မှ၄ဦးကြဆုံးပြီး9ဦးကို73ပန်းတွေအဖြစ်အရှင်ဖမ်းဆီးရမိထားကြောင်းစစ်ကောင်စီတပ်ဖွဲ့ဝင်တချို့မှာထွက်ပြေးနေကြပြီးလက်နက်ခဲယံတွေကိုလည်းသိမ်းဆည်းရမိထားကြောင်းသိရပါတယ်တိုက်ပွဲဖြစ်တဲ့အချိန်မှာလည်းလေးဆောင်ကနေပြစ်တဲ့တိုက်ပွဲပြီးတော့လည်းလေးဆောင်ကနေတိုက်တယ်လက်နက်ကြီးလည်းထူတယ်လို့ PDF ဆိုလည်းမှပြန်ကြားရေးမှူးကပြောပါတယ်မေလ26ရက်နေ့ကစပြီးစစ်ကောင်စီဟာချင်းပူပေါင်းတပ်ဖွဲ့တွေကိုလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့ပြီးလေကြောင်းနဲ့ပုံကျဲတိုက်ခိုက်မှုအကြိမ်20ခန့်ပြုလုပ်ခဲ့ကြောင်းသိရပါတယ်။ဒေဒီမြို့ပေါ်ကရဲစခန်းနဲ့မလန်းမတန်းမှတည်ရှိတဲ့ microwave စခန်းကိုသိမ်းပိုက်ပြီးနောက်မြို့ပေါ်ကစစ်ရှောင်းတွေအတွက်ထပ်မံလမ်းဖွင့်ပေးထားပြီးမြို့ပေါ်ထဝနေပေါင်းမှစစ်ဘေးရှောင်သွားကြပြီးဖြစ်ကြောင်းပြန်ကြားရေးမှူးကဆိုပါတယ်။စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ဒိဋ္ဌိမြုပ်ပေါ်ကအမျိုးသမီးတဦးသေဆုံးသွားပြီးအင်ဂျီ30ခန့်မှလည်းပျက်စီးသွားကြောင်းဒိဋ္ဌိမြုပ်ခန့်တဦးကပြောပါရီဒိဋ္ဌိမြုပ်ပေါ်ကစစ်ဘေးမရှောင်ကြတဲ့ပြည်သူတွေအနေနဲ့ဘုတ်ခိုချင်းထဲမှာနေထိုင်ကြဖို့နဲ့မိုင်းအန်ဒရယ်တွေတတိထားကြဖို့ချင်းတော်လှန်ရေးအင်အားစုတွေကလည်းတတိပေးထားပါရီဒိဋ္ဌိမြုပ်ပေါ်မှာရက်ွက်၄ခုနဲ့အင်ဂျီပေါင်း2200ကျော်ရှိပြီးလူဦးရေ13000ကျော်နေထိုင်ကြောင်းဒိဋ္ဌိမြုပ်နယ်ထွေအုပ်ရုံးရဲ့2019ခုနှစ်အောက်တိုဘာလစာရင်းတွေအရသိရပါရီအိန္ဒိယမြန်မာနယ်စပ်လမ်းကြောင်းပေါ်မှာတည်ရှိတဲ့ဒိဋ္ဌိမြို့ဟာအရှိဘက်မှာစကိုင်းတိုင်းကလေးမြို့နယ်နဲ့တမိုးမြို့နယ်တောင်ဘက်မှာဖလန်းမြို့နယ်မြောက်ဘက်မှာတွန်းဆာမြို့နယ်နဲ့အနောက်ဘက်မှာအိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်တို့နဲ့ထိစပ်နေပါလိမ့်ရှင်နောက်တဲ့ရင်တပေါ်ကတော့တိတိမြို့မြို့မရက်ွက်ဒိဋ္ဌိနိုင်ရစင်အနီးတဝဲမှာမေလ29ရက်နေ့ညနေပိုင်း၄နာရီကျော်ခန့်မှာမီးလောင်မှုစတင်ဖြစ်ပွားနေကြောင်းသိရပါတယ်တိတိမြို့သိမ်းပိုင်းနိုင်ရအတွက်ချင်းငင်အောင်တပ်ဖွဲ့တွေကမြို့ပေါ်ရှိစစ်ကောင်စီတပ်စခန်းတွေကိုမေလ26ရက်နေ့ညနေပိုင်းကနေစတင်တိုက်ခိုက်တာဖြစ်ပြီးတိုက်ပွဲတွေဆက်လက်ဖြစ်ပွားနေဆဲဖြစ်ပါတယ်တိတိမြို့ပေါ်ကပြည်သူအားလုံးနှိပါဟာလည်းမြို့ကိုစွန့်ခွာထွက်ပြေးသွားကြပြီးနောက်ညနေပိုင်း၄နာရီကျော်ခန့်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကမြို့ထဲကလူနေအိမ်တချို့ကိုစတင်မီးရှို့ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အခုလက်ရှိအချိန်ထိနေအိမ်ဘယ်လောက်လောင်ကျွမ်းနေဆိုတာကိုတော့မသိရဘဲဆက်လက်စုံစမ်းနေဆဲဖြစ်ပါတယ်ရှင်။ဆက်လက်တင်ဆက်ပေးမှာကတော့စစ်အာဏာသိမ်းပြီး3နှစ်ကျော်မှာစစ်ကောင်စီရဲ့ပြစ်ခတ်တိုက်ခိုက်မှုကြောင့်ချင်းပြည်နယ်အတွင်းကဖျားချောင်းစီးရုံနဲ့စာတင်ချောင်းပေါင်း190ကျော်ပျက်စီးကြောင်းချင်းလူအခွင့်ရေးအဖွဲ့ CHRO ကသတင်းထုတ်ပြန်ပါတယ်
2022ခုနှစ်စစ်အာဏာသိမ်းပြီးချိန်ကစပြီး2024ခုနှစ်မေလအထိချင်းမင်းနယ်အတွင်းကဘာသာရေးအဆောက်အဦတွေစာတင်ကျောင်းတွေနဲ့စီးယုံစည်းကမ်းတွေကိုစစ်ပြုတ်ဟာတစ်ခုအဖြစ်အသုံးပြုကလေကြောင်းကနေပုံကျဲတိုက်ခိုက်ခြင်းမိရှုဖျက်ဆီးခြင်းလက်နက်ကြီးတွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ CHRO ကမေလ26ရက်နေ့မှာထုတ်ပြန်ထားတာပါစစ်ကောင်စီဟာနိုင်ငံတကာသဘောတူညီချက်ဂျနီဗာကွန်ဗင်းရှင်းကိုချိုးဖောက်ပြီးဖျားကြောင်းနဲ့ဘာသာရေးအဆောက်အဦပေါင်း116ခုဆေးရုံနဲ့ဆေးပီးခန်းပေါင်း26ခုနဲ့စာတင်ကျောင်းနဲ့သင်ကြားရေးစင်တာပေါင်း49ခုကိုပြစ်ခတ်တိုက်ခိုက်မိရှုပြီးဖျက်ဆီးခဲ့ကြောင်းသိရပါတယ်။သုံးနှစ်အကျွမ်းမှာလေကြောင်းတိုက်ခိုက်ခံရမှုကြောင့်ချင်းပြည်နယ်အတွင်းအရက်သားပြည်သူ93ဦးသေဆုံးခဲ့ရပြီး၎င်းတို့ထဲမှာကလေးငယ်28ဦးနဲ့အမျိုးသမီး20ဦးပါဝင်ကြောင်းဆေးလုအခွင့်ရေးအဖွဲ့ CHRO ကထုတ်ပြန်ထားပါသည်။ကလေးငယ်15ဦးနဲ့အမျိုးသမီး48ဦးအပါအဝင်အရက်သားပြည်သူ200ခန့်မှလည်းထိခိုက်ဒဏ်ရာရရရှိခဲ့ကြောင်းသိရပါသည်။နိုင်ငံတကာအစိုးရအနေနဲ့စစ်ကောင်စီကိုလက်နက်ခဲရနဲ့လေရင်စီတင်ဖို့နေမှုတွေရပ်တန့်ဖို့နဲ့စစ်ရာဇဝတ်မှုကျိုးလွန်နေတဲ့စစ်ကောင်စီကိုအရေးယူပေးဖို့ချင်းလူအခွင့်ရေးအဖွဲ့ကတောင်းဆိုထားပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့စုံမီတော်လှန်ရေးတမတော်အရှိပိုင်းတိုင်းစစ်တရေး EC နဲ့ချင်းအမျိုးသားတက်မတော် CNA ဦးဆောင်တဲ့ချင်းခခွဲပူပေါင်းတပ်ဖွဲ့တွေအကြားပြန်လည်တင့်မြက်ရေးရှိစေဖို့အတွက်ငင်းချမ်းရေးအကျိုးဆောင်အဖြစ်ကြားဝင်ဆောင်ရွက်သွားမယ်လို့ Zone Reunification Organization Zoro အဖွဲ့ကပြောဆိုလိုက်ပါတယ်။မီဇိုရမ်ပြည်နယ်ကအရက်ဖက်အဖွဲ့စည်းတစ်ခုဖြစ်တဲ့ Zoro အဖွဲ့ဟာ ZRA နဲ့ CNA တို့အကြားဖြစ်ပွားနေတဲ့စစ်ရေးပဋိပက္ခနဲ့ပတ်သက်ပြီးမေလ29ရက်နေ့မှာချိန်မြချက်တစောင်းထုတ်ပြန်ကအခုလိုထုတ်ဖော်ပြောဆိုလိုက်ခြင်းပဲဖြစ်ပါတယ်။ဆိုရအဖွဲ့ဟာနိုင်ငံတကာမှာရောက်ရှိနေကြတဲ့ဆင်းဆုံမျိုးနဲ့စုတွေငင်းချမ်းစွာအတူတကွနေထိုင်ရေးနဲ့တန်လဲပေါင်းစည်းရေးအတွက်လှုပ်ရှားဆောင်ရွက်နေတဲ့အဖွဲ့ဖြစ်ပြီးမကြာသေးခင်ရက်ပိုင်းမှာစစ်တရေး EC နဲ့ CNA ချင်းပိုးပေါင်းတပ်ဖွဲ့တွေအကြားသဘောထားကွဲလွဲမှုတွေကြောင့်အပြန်အလှန်ပြစ်ခတ်မှုအထိဖြစ်ပွားခဲ့တဲ့အပေါ်စိတ်မကောင်းဖြစ်ရတယ်လို့ဆိုပါတယ်မိမိတို့ငွေအကိုတွေဖြစ်ကြတဲ့စစ်တရေး EC နဲ့ CNA ချင်းပူပေါင်းတပ်ဖွဲ့တွေအနေနဲ့တူဦးနဲ့တူဦးပြန်လဲတင့်မြက်ကပဏိပိခတွေဆက်လက်မဖြစ်ပွားပဲရတန်းကရတန်းကြဖို့တောင်းဆိုထားတယ်လို့ဆိုရိုးရဲ့အချိန်ငယ်ချမှာဖော်ပြထားပါတယ်။စစ်တရေး EC နဲ့ CNA ချင်းပူပေါင်းတပ်ဖွဲ့တွေဟာသွေးသားတော်ဆက်ကြတဲ့တူဦးတုံဆင်းငွေအကိုတွေဖြစ်ကြပြီးသဘောထားအမြင်မတူညီမှုတွေကြောင့်နောက်ဆက်တွဲဖြစ်လာတဲ့ပြဿနာလို့ယူဆပြီးနှစ်ဖက်တပ်ဖွဲ့တွေအစားပြန်လဲတင့်မြက်ရင်းနဲ့စီးလုံးညီညွတ်စွာပြန်လဲနေထိုင်နိုင်ရေးအတွက်ဇူရိုးအနေနဲ့ငင်းချမ်းရေးအကျိုးဆောင်အဖြစ်ကြားဝင်ဆောင်ရွက်သွားမယ်လို့ဖော်ပြထားပါတယ်။သို့တော်လည်းလက်ရှိမှာဘလို့ငင်းချမ်းရေးအကျိုးဆောင်ရွက်သွားမယ်ဆိုတာကိုတော့ထည့်သွင်းဖော်ပြထားခြင်းမရှိသေးပါဘူး။Zone Reunification Organization Zoro အဖွဲ့ဟာဗြိတိရှ်အစိုးရရဲ့နေနမိတ်ပိုင်းခြားတတ်မှတ်မှုကြောင့်အိန္ဒိယမြန်မာဘင်္ဂလားဒေ့ရှ်စတဲ့သုံးနိုင်ငံမှာပြန့်နှံ့နေထိုင်ကြတဲ့ဆင်းလူရှိုင်းကိုကီမျိုးနဲ့စုအလုံးပြန်လည်ပေါင်းစည်းနေထိုင်နိုင်ရေးအတွက်လှုပ်ရှားဆောင်ရွက်နေတဲ့အဖွဲ့အစည်းပဲဖြစ်ပါတယ်စစ်တရေး EC ဟာ2013ခုနှစ်မှာ ZROA မိခင်အဖွဲ့အစည်းမှမြန်မာပြည်ခွဲအဖွဲ့အစည်းအဖြစ်စတင်ဖွဲ့စည်းခဲ့ပြီးတွန်းဆောင်ကြီးခါနဲ့တည်တည်မြုံနယ်တွေမှာစစ်ရေးလှုပ်ရှားနေတဲ့အဖွဲ့ဖြစ်ပါတယ်စစ်တရေး EC ရဲ့နိုင်ငံရေးရင်မှန်ချဟာချင်းပြည်နယ်မြောက်ပိုင်းမှာတီးတိမ်သွန်းဆောင်တဲ့စကိုင်းတိုင်းကလေးကပေါ်ဒေသတွေကိုစုစည်းပြီးမြန်မာနိုင်ငံမှာတည်ထောင်စုံမီပြည်နယ်ရရှိရေးဖြစ်တယ်လို့သိရပါတယ်။ချင်းပြည်နယ်မြောက်ပိုင်းတီးတိမ်သွန်းဆောင်ချစ်ခါနယ်မြေမှာလှုပ်ရှားနေတဲ့စစ်တရေး EC ဟာချစ်ခင်ကလည်းစစ်အာဏာရှင်ကိုစန့်ကျင်တော်လှန်နေတဲ့ချင်းပြည်နယ်ကပြည်သူ့ကာကွယ်တပ်ဖွဲ့တွေဖြစ်တဲ့ PDA, PDF ဆိုလည်းနဲ့ CDF ဖွဲ့ငေါရမ်တပ်စခန်းတွေကိုတိုက်ခိုက်ပျက်စီးခဲ့ပါတယ်။မကြသေးခင်ရက်ပိုင်းကလည်း CNN နဲ့ချင်းခခွဲပူပေါင်းတပ်ဖွဲ့တွေရဲ့တွန်းဆောင်တဲ့စစ်ကားမြုပ်သိမ်းတိုက်ပွဲတွေမှာလည်း ZRA EC တပ်ဖွဲ့ဟာစစ်ကောင်စီနဲ့ပူပေါင်းကစစ်ကိုတိုက်ခိုက်ခဲ့ကြောင်းလည်းသိရပါတယ်ရှင်ဟုတ်ကဲ့ပါအခုလိုနားတို့ရဆင်ပေးခဲ့ကြတဲ့အတွက်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခုံနုံတုံချင်းရေဒီယိုအစီအစဉ်ကနေဒီမှာပဲနှုတ်ခွန်းဆက်သလိုက်ပါတယ်အားလုံးကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေရှင်